ba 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 ne ma ma ne na bu ba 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 ne ma sa ma to na bu all of your ba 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 ne ma တခါအမျိုးသမီးခေါင်းဆောင်မှုကျောင်းကနေစီစဉ်ကျင်းပတယ်။အမျိုးသမီးပကြီးဆီယာမ21ရောက်ရဲ့ပကြီးကားတွေကို Gallery 65မှာအော်တိုဘာလ21ရက်နေ့ကနေစပြီး3ရက်ကြာပြသထားပါဗျာ။ငင်းချမ်းရင်ဖြစ်စဉ်တွေမှာလိုအပ်နေတဲ့အမျိုးသမီးတွေရဲ့အတန်ကိုဖော်ပြထားတဲ့ဒီပကြီးကားတွေထဲမှာဆိုရင်စာလောင်ငတ်မှုတွေ၊မျောလင့်ချက်တွေ၊တိတ်ဆိတ်ငြိမ်သက်မှုတွေနဲ့ထီးချမ်းမှုတွေ၊လိုချင်တောင့်တမှုအရာတာတွေကိုအမျိုးသမီးတစ်ယောက်ရဲ့အမြင်တွေခံစားမှုတွေနဲ့တွေ့မြင်နိုင်မှာဖြစ်ပါတယ်။ငင်းချမ်းရဲကိုတိဆောက်ဖို့အတွက်ဖက်ဒရယ်စနစ်နဲ့အမျိုးသမီးတွေရဲ့အခန်းကဏ္ဍကလည်းအရေးပါနေတယ်ဆိုတာကိုသူတို့ကသုံးသပ်ခဲ့ပါတယ်။ We are ready ပေါ့နော်။အမျိုးသမီးတွေက ready ဖြစ်ပါတယ်။ဒါပေမဲ့အခွင့်အလမ်းဖွင့်ပေးဖို့ပဲလိုတယ်။ကျမတို့အတွက်အခွင့်အလမ်းဖွင့်ပေးထားတယ်ဆိုရှင်တော့ဒီအမျိုးသမီးတွေကကိုယ့်နိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုယ့်နိုင်ငံရဲ့ဖွံ့ဖြိုးမှုအခန်းကဏ္ဍမှာလှုပ်ဆောင်ဖို့အတွက်တပေါင်းတနေရာနဲ့ပါဝင်ဖို့ကျမတို့မှာစံသားရှိပြီပါ။အခုကငင်းငယ်ရေးဖြစ်စင်ပါဒီလိုမျိုးဘောင်းတစ်ခုရဲ့ပေါ့ဒါဆိုပကြီးကားပေါ့နော်။အဲ့ဒီဘောင်းတစ်ခုရဲ့မှာပဲထည့်ပြီးတော့ဆေးရောက်တရောင်နဲ့ဆွဲမယ်ဆိုရင်ငင်းငယ်ရေးဖြစ်စင်ပြအခက်ခဲရအများကြီးဖြစ်ပါလိမ့်မယ်။ခက်ခဲဖြစ်မယ်မှုဝင်လည်းဖြစ်ဖို့ခက်ခဲပါလိမ့်မယ်။အဲ့ဒီဘောင်းတစ်ခုထဲမှာဆေးရောက်နေအကုန်ပါပြီးရေးဆွဲနိုင်အောင်လို့ဘောင်းချပေးရမှာဖြစ်ပါလိမ့်မယ်။ကျောင်းပေါင်းပေးတဲ့ကျောင်းသားတွေလေသမားတွေအလုပ်သမားတွေဒါကုမ္ပဏီပိုင်ရှင် CEO တွေပေါ့နော်ဒါသူတို့ကဆက်ဆက်မှုရှိပါသေးတယ်ခက်လဲပေါ့နော်ဒီပကြီးအမှုပညာရှင်တွေမျိုးသမီးတွေဆွဲထားတဲ့ရင်ဗတ်တွေကပါတဲ့ပကြီးကားတွေလိုမျိုးနိုင်ငံရေးအတွေးခေါ်နေမှာညှပြီးတော့ညီညာရေးဆက်ဆက်တရားကြီးညီညာရေးဖေလို့ညီနာခံကြီးကိုမှုအောင်လုပ်ပေးပါလို့ကျွန်တော်ကပြောချင်တယ်ပေါ့နော်အဲ့ဒါအဲ့ဒီရွက်ချက်တွေကျွန်တော်တို့ကျင်းပခဲ့တာပါအယောင်မျိုးစုံအတံမျိုးစုံနဲ့ဖြည့်ရမျိုးစုံပါဝင်နေတဲ့အမျိုးသမီးပကြီးဆရာမ21ယောက်ရဲ့ပကြီးကားတွေကိုတော့ဒေါ်လာ900ကနေ2000အထိဈေးနှုန်းသတ်မှတ်ထားတာဖြစ်ပါတယ်။မြမငင်းချမ်းရင်ဖြစ်စဉ်တွေမှာအမျိုးသမီးတွေရဲ့အတန်ပါဝင်လာဖို့အတွက်အယောင်မျိုးစုံဖြစ်ရမျိုးစုံကိုပကြီးနဲ့တင်ပြခွင့်ရခဲ့တဲ့ပကြီးဆီယာမတွေကလည်းဝမ်းသာဂုဏ်ယူနေပါတယ်။အမှုပညာဆိုတာလေလူမျိုးရဲ့စိတ်ထဲကိုရောက်ဖို့ကပိုလွယ်တယ်လေ။ပိုလွယ်တယ်ပြီးတော့ကိုပြချင်တာလေးကိုလည်းဒီအမှုပညာနဲ့လေကိုကဖန်တီးပြသလို့လည်းရတယ်။ကိုပြတဲ့လောက်ကိုလည်းကိုကြည့်ရှုခံစားသူတွေရဲ့စိတ်ထဲကိုရောက်ဖို့ကပိုပြီးတော့လည်းလွယ်တယ်ပေါ့နော်။အဲ့လိုမျိုးပေါ့ပို့ပြီးတော့လဲဒါအမှုပညာနဲ့ကိုစားပြီးတဲ့အတွက်လူရဲစိတ်ထဲမှာလူညံတိမ်မွေးလာတာတွေလဲကိုကဖြစ်ပေါ်စီတယ်ပေါ့နော်အဲ့တော့ကိုကငင်းငန်းရင်းနဲ့လဲကိုကဆက်ဆက်ပြီးတော့လဲဒါဟိုအောင်မြင်အောင်လှုပ်ဆောင်နိုင်တဲ့ဟိုအလုပ်တစ်ပိုင်းလေးပေါ့နော်ဒီပကြီးအမှုပညာဆိုတာလဲဟုတ်ကဲ့ကိုတက်နိုင်တဲ့ဘက်ကပါဝင်ကြအောင်ပေါ့နော်ညီမလည်းပကြီးဆရာမဆိုတော့ကိုရဲ့တက်လန်းအတွက်ပြီးတော့ကိုသဘောကျတဲ့ဥစ္စာကိုဘက်ကပါဝင်နိုင်တဲ့အနေထားနေရအောင်ပါဝင်တာပါဟောဒီလိုပါဝင်ရတဲ့အရင်လဲပြောပါလိုက်လာမျိုးလာပြီးတော့ဆွဲမှုကံလမ်းမင်းတို့လည်းတော်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့